ရင်ကျုပ်ကာလပိတ်ရမှာကိုဗစ် -19 ကူးစက်မှုအရင်ကထက်လျော့နေလာတာဟာ PUI လို့ခေါ်တဲ့တန်တရားလက္ခဏာရှိတဲ့လူနာတွေလျော့နေလာတာကြောင့်ဖြစ်တယ်လို့ကျန်းမာရေးဝန်ကြီးဌာနကပြောဆိုပါတယ်ဒီသတင်းကိုနူးရာကပေးပို့ထားတာပါကျန်းမာရေးနဲ့အာကစားဝန်ကြီးဌာနရဲ့နိုဝင်ဘာလ10ရက်နေ့ညထုတ်ပြန်ချက်အရပိုးတွေ့လူနာ1699ဦးနဲ့သေဆုံးလူနာ22ဦးရှိပါတယ်။တင်းကျွတ်ကာလအတွင်းကိုဗစ် -19 အကြီးပြူလူနာအစ်တတွေ့တာဟာအရင်ချက်ရော့နေလာတာတွေ့ရပါတယ်။ဒါဟာတန်တရားလက္ခဏာရှိတဲ့လူနာ PUI လူနာတွေအရင်ကချက်ရော့နေလာတာကြောင့်ဖြစ်တယ်လို့တင်းကျွတ်ပိရက်ကာလဖြစ်တဲ့အတွက်အပြင်ချက်တွားလာတာတွေရော့နေလာတဲ့အတွက်ကြောင့်ဖြစ်တယ်လို့မဟုတ်ကုဆတ်ယောဂတက်ဖြည့်ဌာနညွှန်ကြားရေးမှူးကပြောပါတယ်။ဟောဒီအားနဲ့ပတ်သက်လို့ရှိရင်တော့ဒီပိရက်ကာလဆိုတော့ကျွန်တော်တို့ငကိုစစ်နေကြဖြစ်တဲ့ဒီဟိုထရက်ကာတမားတွေနော်ဟိုကားဆရာတွေစစ်တာတော့နော်ထူးရဲတွေစစ်တာတော့ဒါတွေကလည်းစစ်တာလည်းပြီးသွားသလားဖြစ်သွားပြီပေါ့နော်တိတက်ထင်ရှားတာအခုကတော့ဒီရက်ပိုင်းမှာကျမတို့အခုဆိုရင်မနေ့ရက်ရောမနေ့ရက်အရှိရတရက်ကောစုပေါင်း၂ရက်ရှိပြီဟို PUI လို့ခေါ်တဲ့သံတရားလက္ခဏာရှိတဲ့လူနာကအရင်ကဆို၃ရက်ကျော်နဲ့၄ရက်ဝန်းကျင်ရှိနေပြီတော့၂ရက်လောက်က PUI နဲ့ PUI လို့ခေါ်တဲ့သံတရားလက္ခဏာရှိတဲ့ဖျားတဲ့ချောင်းဆိုးတဲ့မောတွေနောက်ရတာမရပါဘူးအရာကြော်လေးပဲရှိတာတွေ့ရတယ်။နှစ်ရအောင်ဖြစ်လာပြီပေါ့နော်။နောက်ပြည်သူတွေလည်းနောက်ဒီပိတ်ရက်ဒီမှာတော့တိတ်ချင်းတိတ်မသွားလာအကူတန်းမလောက်ကြဘူးပေါ့နော်။အဲ့ဒါဆိုအဲ့ဒါလေးကလည်းအကြောင်းတစ်ခုအနေနဲ့ပါမယ်လို့ယူဆလို့ရပါတယ်။ဒါပြင်နိုဝင်ဘာလ၁ရက်နေ့ညထုတ်ပြန်ချက်အရဓာတ်ခွဲနမူနာ6000ကျော်ကိုရာဓာတ်ခွဲစစ်ဆေးခဲ့တာဖြစ်ပြီးမော်လမြိုင်ဓာတ်ခွဲခန်းကလည်းလက်တလောဓာတ်ခွဲစစ်မှုတွေခေတ္တရည်နာထားတယ်လို့ဆိုပါတယ်။ COVID ဒီပြူလူနာတွေထဲမှာ COVID ကြောင့်သေဆုံးသူတွေဟာရင်းငါချက်ယောနေလာတာတွေ့ရပါတယ်။ COVID ကြောင့်သေဆုံးလူနာတွေရင်းငါချက်ရခိုင်နှုန်းယောနေလာတာဟာပြည်သူတွေရဲ့ COVID နဲ့ပတ်သက်ပြီးအသိပညာချင်းပြန်ပြန်တည်နာလေလာလို့လည်းဖြစ်တယ်လို့ဒေါက်တာခင်ခင်ကြီးကပြောပါတယ်။ခုလက်ရှိသေဆုံးမှုရင်းလာတယ်ဆိုတာလည်းဟုတ်ပါတယ်။ကျွန်တော်ကဆိုလို့ရှိရင်ညီတို့ကူတာမယ်နော်ပေါ်စစ်တွေ့တဲ့ပိုးတွေ့တဲ့လူတွေစေုပ်တရားမဲ့လူတွေများတယ်စေုပ်ကလေးကနဲတယ်အခုအပြောင်းအခုအကြံနဲ့လေးပို့ပြီးတော့အခြေအနေကကောင်းဘက်ကိုဖြစ်လာတယ်စေုပ်တရားမဲ့လူတွေနဲ့နဲသွားတယ်စေုပ်ကလေးကပို့လာတယ်ဆိုတဲ့သဘောဟုတ်တာပြလာဖြစ်ပါတယ်ဆိုတော့နာယောဂလက္ခဏာတွေကလည်းရှိတယ်နောက်တော့အတက်ကလည်းရှိတယ်နောက်ခံယောဂကရှိတယ်စသဖြင့်ဒါမျိုးတွေဆိုတော့ကျွန်တော်တို့ကကိုဗစ်ကူးစက်ရေးဌာန15ခုရဲ့တိုင်နေတဲ့စေုပ်ကြီးတွေထူးတာမှုဘေးကူးစက်ပေးနိုင်တဲ့ပမာဏတွေကလည်းပို့လာတာပေါ့နော်ကိုဗစ်ကြောင့်တည်ဆုံးသူတွေထဲမှာအသက်အငယ်ဆုံးတစ်လကနေအသက်အကြီးဆုံး106နှစ်အထိပါဝင်ပါတယ်လက်ရှိမြန်မာနိုင်ငံမှာ COVID-19 ကူးစက်ခံရတဲ့သူ9300ကျော်ရှိနေပြီးတည်ဆုံးသူ1000ကျော်ရှိနေပြီဖြစ်ပါတယ်ကျွန်မနူရာပါ